မဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လက်ရှိ Real Madrid အသင်းရဲ့နီးပြ Zinedine Zidane ကတော့ကလပ်တင်းရဲ့ legendary နောက်ခံလူ Sergio Ramos တယောက်အသင်းမှာပဲဆက်ရှိလိမ့်မယ်လို့ဆိုလိုက်ပါတယ် Ramos နဲ့34နှစ်ရှိပြီးစာချုပ်သက်တမ်းတစ်နှစ်ပဲကျန်တော့တဲ့အချိန်ကလပ်တင်းကသူ့ကိုတစ်နှစ်ပဲတိုးဖို့ကန့်လန့်ထားတာပါသူကိုယ်တိုင်ကအနည်းဆုံး2နှစ်လောက်တိုးချင်တဲ့အချိန်မှာ Florentino Perez ကတော့တစ်နှစ်ပဲတိုးဖို့စီစဉ်ထားတဲ့အချိန် Zidane ကတော့သူ့ရဲ့အဓိကနောက်ခံလူဟာကလပ်တင်းမှာပဲဆက်ရှိမယ်လို့ဆိုထားတယ် Sergio Ramos နဲ့ဒီမှာပဲကစားမဘွားကုံဆုံးလိမ့်မယ်ဆိုပြီးတော့ Zidane ကပြောကြားခဲ့တာပါဆိုတော့ Florentino Perez နဲ့ဘလို့ပုံစံမျိုးနဲ့တက်တန်တိုးမလဲတစ်နှစ်ပဲတိုးမှာလားဘလို့သဘောတူညီမှုရမလဲစောင့်ကြည့်ရမှာပါတစ်ချိန်တည်းမှာပဲအင်တာနက်ပွဲမှာ Real Madrid အသင်းကအင်တာမီလန်ရဲ့လူငယ်တိုက်စစ်မှု Lautaro Martinez ကိုစိတ်ဝင်စားနေတယ်လာမယ့်နွေရာသီမှာသူ့အနေနဲ့ဟာလန်တို့ Kylian Mbappe တို့လိုကစားမမျိုးတွေကိုပြစ်မှတ်ထားတယ်အထူးသဖြင့်ဟာလန်ကိုတိုက်စစ်အထောင်အတွက်ဖန်စီမရဲ့နေရာမှာအစားထိုးခြင်းတဲ့အချိန် Lautaro Martinez ရဲ့ခြေစွမ်းကိုသဘောကျတော့ Zidane အနေနဲ့ဟာလန်ထက်စာရင် Martinez ကိုခေါ်ပေးပါဆိုပြီးတော့တောင်းဆိုမှုပြုလုပ်ထားတယ်ဆိုပြီးတော့မာကာမှာပေါ်ပြထားတယ်လက်ရှိနေထားရ Lautaro Martinez ကပြီးခဲ့တဲ့နွေရာသီတုန်းကဘာစီလိုနာနဲ့သတင်းထွက်ပြီးမှသူ့ရဲ့ရော်ဂျီစာချုပ်ကယူရို111တန်းထိရှိလို့အဆင်မပြေခဲ့တာပါပြီးခဲ့တဲ့ရာသီမှာပွဲတိုင်းနိုင်ပြီးချန်ပီယံဖြစ်တဲ့ချန်ပီယံလိရဲ့ချန်ပီယံဘိုင်ယန်မြူနစ်အသင်းကဒီနေ့ရာသီမှာလည်းအုပ်စု3ပွဲလုံးနိုင်တယ်ဒါဟာဘိုင်ယန်မြူနစ်အတွက်တော့ချန်ပီယံလိပြိုင်ပွဲမှာ Hansi Flick ကင်တဲ့တစ်လျှောက်လုံးပေါ်ရလက်ကောင်းနေတယ်ချန်ပီယံလိမှာကစားခဲ့တဲ့ပြီးခဲ့တဲ့တစ်လျှောက်လုံးကမှတ်ရင်17ပွဲလုံးနိုင်ထားပြီးတော့သွင်းကို42ကို9ကိုပဲပေးရတယ်ဒါပြီးခဲ့တဲ့နှစ်ကမှတ်တမ်းဆိုရင်ဘိုင်ယန်အရန်ကောင်းတယ်ဒီနှစ်မှာလည်းပထမပွဲတုန်းကလည်း Atletico နိုင်တယ်ဒုတိယပွဲတုန်းကလည်းနိုင်တယ်အခုတတိယပွဲမှာလည်း6ဂိုး2ဂိုးနဲ့နိုင်တယ် Hansi Flick ရဲ့အသင်းကဒီနှစ်ရာသီမှာစူဖလားထပ်မံရရှိဖို့မျှော်လင့်ထားတယ်ကလပ်အသင်းကနောက်ထပ်တစ်ချိန်စွမ်းဆောင်နိုင်မယ် Real Madrid ကပြီးခဲ့တဲ့နှစ်တွေတုန်းက3နှစ်စတိုက်ရယူခဲ့သလိုမျိုးသူတို့အနေနဲ့စွမ်းဆောင်နိုင်လိမ့်မယ်ဆိုပြီးတော့ယုံကြည်ကြောင်းပြောကြားတာပါနောက်ဘာစီလိုနာအသင်းကတော့ဒီနေ့ရာသီကမှလူငယ်အသင်းကနေအသင်းကြီးကိုရောက်လာတဲ့လူငယ်ကစားမလေး Pedri ကိုရော်ဂျီစာချုပ်မြင်မားစွာချုပ်ဆိုထားတယ်စပိန်လူငယ်ကစားမလေးရဲ့ရော်ဂျီစာချုပ်ကယူရိုတန်း400ပေါင်တန်း360ရှိတယ်လို့သတင်းတွေမှာဖော်ပြထားပြီးဖြစ်ပါတယ်ဘာစီလိုနာဟာလာမယ့်ဆောင်းရာသီမှာကစားမ2ယောက်ကိုအရခေါ်ယူဖို့တော်တော်လေးကိုနီးစပ်နေတယ်အဲ့ဒါကတော့ Memphis Depay နဲ့တစ်ဖက်က Eric Garcia ပေါ့ကက်တလန်မီဒီယာတွေနဲ့ကက်တလန်မှာရှိတဲ့ငွေကြေးဆိုင်ရာအဖွဲ့အစည်းတွေရဲ့အဆိုအရကစားမရောင်းချပြီးမှခေါ်ခွင့်ရမယ်လို့ပြောထားပေမဲ့ဘာစီလိုနာအသင်းကအဲ့ကစားမ2ယောက်ရဲ့ agent တွေကိုဆက်သွယ်ထားပြီးတော့ဆောင်းရာသီအပြောင်းရွှေ့မှာပဲအပိသက်ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Paris Saint-Germain အသင်းကဘိုင်ယန်မြူနစ်ရဲ့ပြင်သစ်နောက်ခံလူ Benjamin Pavard ကိုခေါ်ခြင်းနဲ့ဘိုင်ယန်မှာအခုလောလောဆယ်မှာ Benjamin Pavard ဟာအဓိကနောက်ခံလူတစ်ယောက်ဖြစ်ပေမဲ့သူ့နေရာမှာ Joshua Kimmich အပါအဝင်ကစားမ2ယောက်လောက်ကိုခေါ်ထားတဲ့ကစားမတွေကလည်းကစားနိုင်စွမ်းရှိလို့သူ့ကိုမထင်မှတ်ပဲထွက်သွားနိုင်ပွဲရှိတယ်လို့ဖော်ပြထားပေမဲ့ PSG ကတော့24နှစ်ရွယ်ရှိတဲ့ပြင်သစ်နောက်ခံလူကိုလာမယ့်ရာသီမှာအဓိကပြစ်မှတ်ဖြစ်ထားမယ်လို့ဆိုပါတယ်။နောက် England Premier League မှာအထူးသဖြင့် Fantasy Football ကစားတဲ့ပရိသတ်တွေအတွက်စိတ်မကောင်းစရာသတင်းတစ်ပုဒ်က Southampton အသင်းရဲ့တိုက်စစ်မှု Danny Ings ကဒုတိယရသွားပြီးခွဲစိတ်ကုသမှုခံမှာဖြစ်လို့6ပတ်ထိနားရမယ်သူက Van Dijk လိုမျိုး ACL ဖြစ်တာတော့မဟုတ်ဘူးဒါပေမဲ့ပုံမှန်ဒုတိယခွဲစိတ်ရမှာဖြစ်တဲ့ကြောင့်6ပတ်နားရမယ်ဆိုပြီးတော့ Southampton ရဲ့နီးပြကိုယ်တိုင်ကြီးညာထားတာဒီအတွက်ကြောင့်ဒါမဲ့ပွဲစဉ်တွေမှာတော့ Southampton ဟာတိုက်စစ်ပိုင်းမှာတော်တော်လေးကိုအားနေသွားပြီးတော့ Shea Alden တယောက်တည်းကိုပဲအားကိုးရပွဲရှိပါတယ်နောက် Chelsea အသင်းရဲ့နီးပြ Frank Lampard ကဒီနေ့ရာသီအတွင်းမှာသူ့ကစားသမားတွေနဲ့သူ့ကြားက relationship ကအကောင်းဆုံးပုံစံမှာရှိတယ် Chelsea အသင်းအနေနဲ့ Lampard နဲ့ Drogba တင်ခဲ့တဲ့36ဂိုးပေါ့ဗျာသူတို့2ယောက်ရဲ့36ဂိုး combination ကို Chelsea ကစားသမားတွေတဲကပဲတွဲကချိုးလိမ့်မယ်ဆိုပြီးသူယုံကြည်နေတယ်ဒီက Timo Werner နဲ့ Kai Havertz ဖြစ်ဖြစ် Timo Werner နဲ့အခြားကစားသမားပေါ့ Hakan Ziyech ပဲဖြစ်ဖြစ်ဒီလိုပုံစံမျိုးကို Lampard ကမျှော်လင့်ထားတယ်လို့ဆိုတာပါ Juventus အသင်းက Chelsea အသင်းရဲ့နောက်ခံလူ Emerson ကိုခေါ်ဖို့လုပ်နေတယ် Juventus မှာ Sandro ရှိပေမဲ့ Sandro ကလည်းဒဏ်ရာပြဿနာတွေများနေတဲ့အချိန်သူ့ရဲ့နေရာမှာလည်းရေရှည်အစားထိုးဖို့တဲ့ Emerson ကိုလိုချင်တယ် Italy နောက်ခံလူဟာ Chelsea အသင်းမှာတော့အရင်တုန်းကခြေစွမ်းပြခဲ့ပေမဲ့လက်ရှိနေထားရဘန်ချီဝဲရောက်လာပြီးကပုံမှန်ကစားခွင့်မရတော့တဲ့အကြောင်းအသင်းကထွက်ခွာဖို့လုပ်နေတယ်ဆိုတော့ Juventus ကနောက်ဆုံးမှာသူ့ကိုအရခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်နေပြီလို့ဆိုထားတယ်စောင်းရာသီမှာ Chelsea နဲ့ဆွေးနွေးသွားပွဲရှိနေတာပါနောက် Tottenham Hotspur အသင်းရဲ့ပိုင်ရှင်ပေါ့အဓိက share အများဆုံးပိုင်ထားတဲ့ Joe Louis ပေါ့ Spa အသင်းမှာကပိုင်ရှင်2ယောက်ရှိတယ်ဗျာ Joe Louis က80%လောက်ထိပိုင်ပြီးတော့ကျန်တဲ့ share တွေအားလုံးကိုလက်ရှိဥက္ကဋ္ဌဖြစ်တဲ့ Daniel Levy က20ကျော်ပိုင်ထားတာဆိုတော့ Joe Louis ကတော့သူတို့ရဲ့ superstar ဖြစ်တဲ့တောင်ကိုရီးယားတောင်ပန်ကစားမဆုံယောင်မင်းကိုလာစာတိုးပြီးတော့စာချုပ်သစ်ချုပ်ဆိုဖို့ခွင့်ပြုလိုက်ပြီးဒါကိုကြည်ချင်းအဖြစ်အသက်28နှစ်အရွယ်ရှိတဲ့ဆုံဟာ Tottenham Hotspur မှာနောက်ထပ်9နှစ်ထိရှိမှဖြစ်ပြီးလောက်ခလာစာတစ်ပတ်ပေါင်3သိန်းကနေတစ်ပတ်ကိုစုချင်း
ငွေအပါဝင်ပေါင်2သိန်းထိရှိမဲ့သဘောတူညီမှုနဲ့ခွင့်ပြုထားပြီးပြီလို့ဆိုထားတယ်ဆိုတော့မကြာမီချင်းတွေမှာစပါဘက်ကကြီးညာတော့မှာပါခါဒီနေ့ရာသီမှာ Real Madrid ကနေရောက်လာတဲ့ Tottenham Hotspur ရဲ့ဘယ်နောက်ခံလူ Regular ကတော့သူ့အနေနဲ့အသင်းဟောင်းကိုပြန်လဲပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေကိုညှဉ်းဆန်ထားခြင်းမရှိဘူး Real ကနေထွက်လာခဲ့ပေမဲ့ Real အနေနဲ့သူ့ကိုခေါ်ချင်ရင်ရော်ဂျင်းစာချုပ်ကိုပြန်လဲအသက်သွင်းပြီးပြန်ခေါ်လို့ရတဲ့အချက်ရှိတယ်ဆိုတော့ Tottenham Hotspur ဘက်ကဒါကိုစိုးရိမ်နေပေမဲ့သူ့အနေနဲ့ Madrid ကိုပြန်လဲသွားဖို့လဲမျှော်လင့်ထားတယ်လို့ပြီးသူ့ရဲ့နီးစပ်ရာအတိုင်းအဝိုင်းတွေမှာတော့ဖော်ပြထားသလိုသူကိုယ်တိုင် Real Madrid ကိုပြန်မလားမပြန်လားဆိုတာကိုညှဉ်းဆန်ထားခြင်းမရှိဘူးလို့ဆိုပါတယ်နောက် Manchester United ရဲ့ဂန်ဝင်ဂိုးသမားကြီး Peter Schmeichel ကတော့ဘာပြောလဲဆိုတော့ကလပ်အသင်းအနေနဲ့နွေရာသီမှာလူဖြည့်တင်းမှုအားမရခဲ့တဲ့အတွက်စောင်းရာသီမှာအကောင်းဆုံးဖြည့်တင်းမှုတွေပြုလုပ်သင့်ပြီးတော့ဆိုရှာကိုထောက်ပံ့သင့်တယ်လို့ဆိုထားတယ်လက်ရှိနေထားရဆိုရှာလိုချင်တဲ့ကစားမတွေအားလုံးကိုဖြည့်တီးပေးနိုင်ခြင်းမရှိတဲ့အတွက်ကြောင့် United ဟာ struggle ဖြစ်နေတဲ့ဆိုတဲ့အကြောင်းကို Schmeichel ကပြောကြားခဲ့တာဖြစ်ပါဆိုတော့ဆိုရှာနဲ့အဒူရဲ့အခြေအနေဘယ်လိုရှိမလဲစောင့်ကြည့်ရမှာပါဒီနေရာမှာ Manchester United ရဲ့နောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ကွင်းလယ်ကစားမဟောင်း Points ကဘာပြောလဲဆိုတော့ United ဟာဆိုရှာကိုခန့်တာဟာတကယ်ကိုဖန်နစ်ပေါ့ဗျာတကယ်ကိုသွေးယူသွေးတန်းနဲ့ခန့်လိုက်တယ်ဆိုပြီးတော့သူပြောထားတယ်အဓိကကဂျိုဆေမော်ညိုကိုထုတ်ပြီးတဲ့အချိန်မှာဆိုရှာကိုခန့်လာဟာတာကဖန်နစ် appointment ဆိုပြီးသူကတော့ဝေဖန်ထားတယ်ဒီနေ့ကဆိုရှာကိုသူကခဏခဏပြောတာဗျာဆိုရှာရဲ့အလုပ်ကိုသူကိုယ်တိုင်လုပ်ရင်တော့မှကောင်းကောင်း okay နိုင်ပါတယ်ဗျာနဲ့ဆိုရှာနိုင်ပွဲစတိုက်ရနေတဲ့အချိန်မှာဝေဖန်ထားတာဒါပေမဲ့ဆိုရှာရဲ့ခန့်မှုကို United အသင်းကိုသူကပြစ်တင်ဝေဖန်လိုက်တယ်လီဗာပူးရဲ့ဂိုးသမား Alisson Becker ကတော့အခုကလပ်သင်းမှာဖျားတွေများနေတဲ့တိုက်စစ်မှု Roberto Firmino ရဲ့ဘက်မှာကစားမတွေအပြည့်အဝရှိတယ်လို့ဆိုထားတယ်။ယာဂန်ကလော့က Firmino ကိုအောက်ပြီးတော့ဒီဂိုဂျိုတာကိုတင်လိုက်ပြီးတော့တိုက်စစ်မှုဖြစ်ထားတဲ့ခါမှာဟိုတနေ့က hat-trick ရသွားတယ်။အဲ့အတွက်ကြောင့်ကလော့အနေနဲ့နောက်ပိုင်းမှာဒီကိုဂျိုတာကိုပဲ3ပွဲရှိတယ်လို့သတင်းတွေထွက်နေတဲ့အချိန်မှာ Alisson Becker ကကစားမတွေအားလုံးက Firmino ဘက်မှာရှိတယ်ဆိုပြီးတော့ပြောကြားထားပါတယ်။လီဗာပူးဟာမိုဆာလက်ကိုလာမဲ့ယာဒီပြိုင်ပွဲ2ခုလောက်ကိုဆုံးရှုံးပွဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ Olympic ပြိုင်ပွဲရဲ့ National Team က African Cup Nation လို့ခေါ်တဲ့ပြိုင်ပွဲ2ခု Egypt အသင်းက Olympic ပြိုင်ပွဲဝင်ရောက်ဖို့လေခြေစပွဲအောင်ထားတဲ့အတွက်23နှစ်ရောက်အထက်ကစားသမားနဲ့မှာဆာလက်ကိုရွေးချယ်ထားမှာဖြစ်တယ်လို့ Egypt ဘက်ကတောင်းဆိုထားတဲ့အတွက်အဲ့ပွဲရောလွဲမယ်တစ်ဖက်က African Cup Nation ပွဲလည်းလွဲမှာဖြစ်တယ်ဒါလီဗာပူးအတွက်တော့နှစ်ပွဲစလုံးကိုဆုံးရှုံးသွားပွဲရှိတာပါနောက်တစ်ခုက Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကအခုလောလောဆယ်မှာ Premier League ကလီဗာပူးကိုပြောင်းဖို့စိတ်ဝင်စားစေရှိတယ်လို့ဆိုထားတယ်သူ့ရဲ့စာချုပ်က Borussia Dortmund မှာ9နှစ်ချုပ်ထားပေမဲ့2022ခုနှစ်မှာသူဟာရော်ဂျင်းစာချုပ်85သန်းနဲ့ထွက်နိုင်တယ်အဲ့ဒီအချက်ပါအချက်ရ Real Madrid အပါဝင်ကလပ်အသင်းတွေအများကြီးကသူ့ကိုလိုချင်တယ်ဒါပေမဲ့လီဗာပူးကိုလည်းသူရွေးချယ်ပွဲရှိတဲ့အသင်းထဲမှာထည့်ထားတယ်လို့ဆိုပါတယ်ဘိုင်မြူနစ်အသင်းကဟာလန်ကိုအကြိမ်ကြိမ်ခေါ်ယူဖို့ကြိုးပမ်းခဲ့တယ်2019ခုနှစ်တုန်းကလည်းတကြိမ်နောက် Borussia Dortmund ကိုမရောက်ခင်တုန်းကလည်း Southampton မှာရှိတဲ့တုန်းကလည်းတကြိမ်ခေါ်ယူဖို့အကြိမ်ကြိမ်ကြိုးပမ်းခဲ့မှုကအဆင်မပြေဖြစ်နေတာကသူ့ရဲ့ပြိုင်ဘက်ကလပ် Dortmund ကိုရောက်သွားခဲ့တဲ့အကြောင်းကိုပြောခဲ့တာပါယင်တုန်းက Arsenal အသင်းမှာတကယ်ကိုအရေးပါခဲ့သလိုတကယ် Arsenal ရဲ့ရှာရှာပါပါဘီလီယံနာကစားမဖြစ်တဲ့ Flamini ပေါ့ပြီးခဲ့တဲ့ရာသီကမှတန်းဆင်းသွားတဲ့သူက CDB ကမွန်ဇာဆိုတဲ့အသင်းကိုပြောင်းဖို့လုပ်နေတာအဲ့အသင်းက Galliani နဲ့ Berlusconi တို့ပိုင်ဆိုင်ထားတဲ့ယင်တုန်းက AC Milan အသင်းပိုင်ရှင်တွေပါဒါပေမဲ့လောက်ခလာစာညှိနှိုင်းလို့မရတဲ့အတွက်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တဲ့သူ့ကိုအဆင်မပြေပေမဲ့အခုလောလောဆယ်မှာ Brescia အသင်းကိုပြောင်းရွှေ့ဖို့လုပ်နေပါတယ်နောက် Arsenal အသင်းမှာအခုခြေစွမ်းပြနေတဲ့လူငယ်နောက်ခံလူ Gabriel ရဲ့ agent ဖြစ်သူကသူ့အနေနဲ့မြောက်လန်ဒန်ကလပ်ကိုမပြောင်းခင် Manchester United ရဲ့အမှုဆောင်ချုပ်အရူနဲ့တွေ့ဆုံခဲ့တယ်ဆိုတာကိုဝန်ခံလိုက်တယ်။ Lily ကနေပြောင်းလာဖို့လုပ်ချင်ချိန်မှာအရူနဲ့သူ့ရဲ့ agent ကတွေ့ဆုံခဲ့တယ်။အပြောင်းရွှေ့အကြောင်းတွေလောက်ခလာစားတဲ့အပူခံစား권တွေအားလုံးကိုဆွေးနွေးတဲ့အခါမှာအဆင်မပြေခဲ့တဲ့အတွက်နောက်ဆုံးမှာပြက်ပြက်ခဲ့တယ်ဆိုတဲ့အကြောင်းပြောခဲ့ပြီးတော့ကစားမကိုယ်တိုင်က United ထက် Arsenal ကိုရွေးချယ်ခဲ့တယ်ဆိုပြီးသူပြန်ပြီးတော့ပြောကြားထားပါတယ်။နောက် Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကတော့လက်ရှိနေထားရသူကအသင်းလက်မှတ်ဖြစ်နေတဲ့ဟိုတနေ့က Monday night မှာလုပ်ခဲ့တဲ့ဒီဘောလုံးသုံးသက်တဲ့အစီအစဉ်မှာ Pochettino ကဗာပြောလဲဆိုတော့အရင်တုန်းကသူမရောက်ခင် Spa အသင်းဟာ Arsenal ရဲ့ shadow အဖြစ်ရှိနေခဲ့တယ်ဆိုတော့သူရောက်လာတဲ့အခါမှာယာတီကုံမှာမြောက်လန်ဒန်ဒါဘီပြိုင်ပွဲ Arsenal အထက်မှာရှိရေးကသူတို့အတွက် Champions League ဖလားဆုခူးခဲ့သလိုအောင်ပွဲခံကြရတယ်ဒါဟာအဓိက target တစ်ခုဆိုပြီးသူတို့နှစ်စဉ်သတ်မှတ်ခဲ့တယ်ဆိုတဲ့အကြောင်းကိုသူပြောခဲ့ပြီးတော့ Champions League ဆုဖလားရတဲ့ကဲ့သို့ဆိုပြီးသူကပြောထားတာပါနောက် Juventus ကတိုက်စစ်မှု Cristiano Ronaldo ကတော့အကောင်းဆုံးပုံစံနဲ့ပြန်လာပြီးတဲ့အချိန်မှာသူ့အနေနဲ့ဒီနေ့ရာသီအတွင်းမှာ CDA မှာတမကဥရောပပြိုင်ပွဲနဲ့ပြည်တွင်းဖလားပြိုင်ပွဲတွေမှာအကောင်းဆုံးပို့ဆွဲပြီးတော့ Top Goal Scorer ဆုကိုလည်းပြစ်မှတ်ထားတယ်လို့ဆိုထားတယ် Andre Pirlo ကိုယ်တိုင်က Ronaldo ရဲ့အဓိက
ကခြေစွမ်းကိုကြီးနှက်လျက်ရှိနေသလိုရိုနယ်ဒိုစီကနေနောက်ထပ်သွင်းကိုတွေကိုမျှော်လင့်နေစေဖြစ်တယ်လို့ဖော်ပြထားပါတယ်မန်ချက်စတာစီးတီးအသင်းပေါ်ဂါဘရီယယ်ဂျေဆူးပြန်လာတဲ့အချိန်ဆာဂျီယိုအဂွဲရိုကလည်းမကြာမီအချိန်ထဲမှာလေ့ကျင့်ခန်းပြန်ဆင်းပြီး international break ပြီးတဲ့အခါမှာအဂွဲရိုအနေနဲ့အသင်းနဲ့အမြန်ဆုံးပေါင်းစည်းနိုင်ဖို့တဖြည်းဖြည်းနဲ့နီးစပ်နေတယ်လို့ပြောထားတယ်လက်ရှိနေထားရအဂွဲရိုကပြန်ကောင်းလာပြီးတော့မှဒဏ်ရာပြန်ရသွားလို့နောက်ထပ်၄ပတ်လောက်ထိနားရမယ်လို့သတင်းတွေထွက်ထားပြီးတော့မှစီးတီးဘက်ကအတီးပြထားတာပါအေဗာတန်အသင်းကဟာမတ်ရိုဒရီဂက်စ်ပေါ်အေဗာတန်ကအခုနောက်ပိုင်းမှာဇက်တိုက်ရလက်တွေကျနေတဲ့အပြင်ဟိုတနေ့ကလည်းရှုံးသွားတယ်အခုလောလောဆယ်မှာဟာမတ်ရိုဒရီဂက်စ်ရဲ့ဒိုမနစ်ကာဗလူဝင်ရဲ့ရီချာလဆန်ရဲ့တိုက်စစ်အတွဲကိုလာမယ့်တစ်ပတ်ပရီးမီးယားလိပွဲမှာသူပြန်တွေ့ဖို့မျှော်လင့်ထားသလိုပြန်တွေ့ဖို့လည်းအခြေအနေကောင်းနေတယ်ဆိုပြီးပြောထားတယ်ဟာမတ်ကတော့ဒဏ်ရာကြောင့်ဆောင်းတန်တဲ့ပွဲကိုလွဲချော်ထားသလိုသူ့အနေနဲ့နျူကာဆယ်နဲ့ပွဲကိုလည်းလွဲချော်ခဲ့တယ်ဆိုတော့လက်ရှိနေထားရအေဗာတန်အသင်းအနေနဲ့ဒီထက်ပိုရလက်ကောင်းပြီးတော့ဒီနေ့ရာသီမှာစူပလာတစ်ခုခုချင်းချောက်နိုင်မှုအတွက်သူ့ကစားမတွေအားလုံးဖိဖြစ်နေဖို့လိုအပ်တယ်လို့ဆိုထားတဲ့ဒါအပြင်တူရကီတိုက်စစ်မှုထူဆန်ကိုလည်းဒီနေ့ရာသီအတွင်းမှာပွဲစဉ်တချို့မှာသုံးမယ်လို့ကြေညာထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ